ဒီလိုကိုကဒီ UI UX design ကို online နဲ့လေ့လာမယ်ဆိုလို့ရှိရင်တော့အမားတို့နှစ်နည်းရှိတယ်ပေါ့နော်တနည်းကဒီ Coursera လို့ခေါ်တဲ့ website က Google UX design ကိုတက်တာနောက်တစ်ခုကတော့ဒီ YouTube ကနေပြီးတော့ပေါ့နော် UI UX design crash course တွေကိုကြည့်တာဒီ Coursera ကအမားတို့ကြည့်မယ်ဆိုလို့ရှိရင်တော့ free ကြည့်လို့ရတယ်ပတ်စံမပေးရဘူးပေါ့နော်ဒါပေမဲ့ကိုက certificate လိုချင်ရင်တော့ပတ်စံပေးရမယ်အဲ့ဒီ course ကတော့အမတို့သူ့ကိုပြီးဖို့ဆိုလို့ရှိရင်တော့ဒီ4လကနေ6လလောက်ထိကြာတယ်ပေါ့နော်သူက4လကနေ6လလောက်ထိကြာမယ်ဆိုတော့ UI UX design ရဲ့ process တစ်ခုလုံးကိုတေချာသင်ပေးတာအဲ့ဟာပြီးသွားလို့ရှိရင်ကိုကဒီ portfolio ပေါ့နော်ကို portfolio နဲ့အလုပ်လျှောက်လို့ရတယ်ဒီ portfolio ဆိုတာကအမတို့ဒီ UI UX designer အလုပ်လျှောက်တဲ့အခါကြာလို့ရှိရင်အမတို့အလုပ်ရှင်ကိုပြရတာပေါ့နော်အဲ့ဒီကောင်ကကြတော့အမတို့ဒီ UX design course ကိုတက်တာနဲ့အဲ့ဒါပြီးသွားလို့ရှိရင်အမတို့ portfolio ပေါ့နော်သူပြောတဲ့အတိုင်းလည်းလုပ်လို့ရှိရင် portfolio ရသွားပြီဆိုတော့အလုပ်လျှောက်လို့ရတယ်ဒါပေမဲ့အားနည်းချက်ကတော့သူက certificate လိုချင်ရင်ပတ်စံပေးရတယ် USD 40လောက်မသိပေးရတယ်ပြီးတော့သူကဒီ UI ပေါ့နော် UI ဆိုတာကဒီ design အပိုင်းပေါ့ design အပိုင်းတော့တိတ်မပါဘူး UX အပိုင်းပဲပါတယ်ပေါ့နောက်တစ်ခုကတော့အဲ့ crash course ကတော့အများသောအားဖြင့်သူက2နာရီကနေ3နာရီလောက်ပဲကြာတယ်အဲ့တော့ကိုကအဲ့2နာရီ3နာရီအတွင်းမှာဒီ UI UX design မှာရှိတဲ့ဟာတွေအကုန်လုံးကိုကြည့်လို့ရတယ်ပေါ့နော်သူ့မှာလည်းအားသာချက်အားနည်းချက်ရှိတယ်သူ့အားသာချက်ကတော့အမတို့ဒီ2နာရီ3နာရီအတွင်းမှာ UI UX design ရဲ့ဒီဘာတွေပါမဲဆိုတော့ overview တွေပါပြီးသွားတယ် process တွေပါပြီးသွားတယ်သူကမကောင်းတဲ့ပိုင်းကကြတော့ဒီ2နာရီ3နာရီအတွင်းမှာဒီ UI UX course တစ်ခုလုံးကိုပြောသွားတဲ့အတွက်ပေါ့နော် process တွေရော design ပိုင်းတွေပြောသွားတဲ့အတွက်ကိုအများကြီးလို့ထင်သွားနိုင်တယ်ပေါ့နော်ဒါကြောင့်မလို့စိတ်ညစ်သွားနိုင်တယ်ဒါပေမဲ့ဒီ2နာရီ3နာရီလောက် course ကိုအရင်ကြည့်ပြီးတော့မှကိုကတခြား UX design ပေါ့နော်တွားတက်မယ်ဆိုလို့ရှိရင်တော့ပို့ပြီးဆင်ပြေမယ်လို့ထင်တယ်အဲ့ဒါကိုကြည့်ပြီးတော့မှကိုစိတ်ဝင်စားလားမဝင်စားလားဆုံးဖြတ်ချက်ချလို့ရတယ်ပေါ့နော်အဲ့တခုရှိတယ်အဲ့တော့အမ recommend ပေးရမယ်ဆိုလို့ရှိရင်တော့ဒီ YouTube မှာရှိတဲ့ UX and crash course တွေကိုအရင်ကြည့်ပါပြီးမှကိုသူ့ရဲ့ process တွေပါကြည့်ပေါ့နော်အဲ့တော့မှကိုစိတ်ဝင်စားလားမဝင်စားလားပေါ့ဆုံးဖြတ်ပြီးတော့မှဒီ Coursera မှာရှိတဲ့ဒီ UX design ပေါ့နော် Google နဲ့လုပ်တဲ့ UX design ကိုတွားပြီးတော့တက်ပါဒါပေမဲ့ဒီ UI UX designer လုပ်ဖို့အတွက်ဆိုလို့ရှိရင်တော့ဒီ Google မှာရှိတဲ့ course တစ်ခုနဲ့မလောက်ဘူးဒီ UI design ကိုဆွဲဖို့အတွက်ကိုအမတို့ YouTube မှာ tutorial လေးရှာကြည့်ပြီးတော့လုပ်ကြည့်မှရမယ်တကယ်လို့ကိုက UX designer only တည်တတ်မယ်လုပ်တယ်ဆိုလို့ရှိရင်တော့ဒီ UX Google UX course နဲ့ပဲအဆင်ပြေတယ်ဒါပေမဲ့အမသိတဲ့လောက်တော့ကိုကဘယ်ပဲတော့ပေါ့နော်ဒီ company တော်တော်များများက UX designer လို့ခေါ်ကြပေမဲ့ design ဆွဲရတာတွေများတယ် mostly 80% လောက်ကပေါ့နော် pure UX ကြီးပဲမရှိဘူးအဲ့တော့အမ recommend ပေးတာတော့ဒီ UI လေးပါလေ့လာလိုက်လို့ရှိရင်တော့ပို့ပြီးတော့အဆင်ပြေပါတယ်ဒါကတော့ option လေးပေါ့နော်ကိုယ့်ဘက်မှာပို့မတည်ပါတယ်အမကတော့ဒါ suggest လုပ်တာပေါ့